အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ညနေမှာသတင်းထုတ်တွေရှိတာဖြစ်ပါတယ်တကယ်သတင်းထုတ်သတင်းကောင်းနေပေါ့နော်အားရစရာသတင်းတွေဖြစ်တယ်အဲ့ဒီသတင်းတွေတစ်ခုချင်းစီကိုကျွန်တော်ကဒီကနေပြောပြသွားမှာဖြစ်ပါတယ်နောက်ဆုံးမှာတော့ဂျုံမျိုးမင်းကပေါ့နော် AA စီဦးစီးချုပ်ကစာထုတ်ထားတဲ့အရာပေါ့နော်မနေ့ကဒီတနက်ခေါင်းကိုတနက်ပြောင်းတိမလက်နဲ့ချတာမလုပ်နဲ့ပေါ့နော်အဲ့ဒီအရာကစစ်တုံးမှဖြစ်သွားပြီဆိုတဲ့စာချောင်းလေးပေါ့နော်အဲ့ဒါလေးကိုသူကတော်တော်လေးကိုပောက်ကွဲနေတာဖြစ်ပါတယ်နော်အဲ့ဒီပောက်ကွဲထားတဲ့ဗီဒီယိုဖိုင်လေးကိုလည်းနောက်ဆုံးမှကျွန်တော်တင်ပေးထားပါတယ်ခနော်။ဟုတ်ပြီကျွန်တော်တို့ပထမအဦးဆုံးစစ်ကောင်စီရဲ့လေရင်ကို KIA ကပြစ်ချဆိုတဲ့သတင်းနဲ့ကျွန်တော်တို့စလိုက်အောင်နော်။ KIT မီဒီယာတင်ထားတဲ့သတင်းပဲဖြစ်ပါတယ်ခနော်။ကုတ်ခိုင်နှံဖက်တာတွေဘုံလာကျဲသည့်စစ်ကောင်စီတိုက်လေရင်ဒစည်းကို KIA ကပြစ်ချလိုက်ပါတယ်တဲ့။အဲ့တော့ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်နှံဖက်တာကျေးရွာမနူရန်ဒေသတွင်ဘုံလာကျဲသည့်စစ်ကောင်စီတိုက်လေရင်ဒစည်းကိုတဲ့ KIA ကပြစ်ခတ်လိုက်ပြီးအဆိုပါလေပြစ်ချသွားကြောင်း KIA ရှေ့တန်းသတင်းရင်းမြစ်ကရန်ကုန်ခေတ်တည်နေထားတာကိုပြောဆိုပါတယ်တဲ့။အဲ့တော့ခစ်တက်ကတင်လာဆိုရင်တော့ဒါတော့ confirm ဖြစ်တယ်ပေါ့နော်အဲ့တော့ video file တော့တက်မလာသေးဘူး video file တက်လာရင်လည်းကျွန်တော်ထပ်ပြီးတော့တင်ပြပါမယ်ပေါ့နော်တကယ်ပဲအားရစရာကောင်းတယ်နော်လင်းနေတစည်းပြချနေတာပေါ့နော်လင်းပြလက်နဲ့တည်း KIA ထဲမှာရှိနေပြီဆိုတော့တေးကြတယ်ပေါ့နော်အဲ့တော့အများအားဖြင့်လင်းနဲ့ဒုက္ခပေးတဲ့ဒီစစ်ကောင်စီရဲ့ဒီမြေပြူဟာတွေကတော့မကြခင်တော့ပြတ်သုံးပြီးတော့ပေါ့နော်ကြာရှုံးတော့မယ်ဆိုတော့တေးကြနေပါပြီနော်နောက်တစ်ပုတ်ကတော့လေသတင်းကောင်းပဲဖြစ်ပါတယ်ပေါ့နော်ကလေးတိရင်လမ်းပေါ်ကတိုင်းငင်းဘျူဟာစခန်းကိုတိုက်ခိုက်သိမ်းပိုက်ရရှိတဲ့အဲ့တော့ကလေးမျိုးနဲ့တိရင်လမ်းပေါ်ကတိုင်းငင်းဆိုတဲ့ဘျူဟာစခန်းပေါ့နော်ဘျူဟာစခန်းဆိုတော့တော်တော်လေးကိုဘျူဟာကြားလို့ဖြစ်ပါလိမ့်မယ်နော်ချင်းကာကွယ်တပ်ပေါင်းစုအဖွဲ့တွေသိမ်းပိုက်ရရှိသွားလို့ CDF CDM စီးရင်တာဝန်ရှိသူတဦးကိုတဲ့ခင်မြတ်လုံးကိုအတီးပြူပြောကြားပါတယ်တဲ့အဲ့တော့ဒါလည်းတေချာပေါက်သတင်းပဲဖြစ်ပါတယ်နော်ဘာလို့ဆိုတော့သူတို့တိုက်ခိုက်တဲ့ online သမားတွေကခင်မြတ်လုံးကိုသတင်းပေးတာဆိုတော့လေနော်အဲ့တော့ဒါလည်းခွန်အားရစရာသတင်းတစ်ပုတ်ပဲဖြစ်ပါတယ်ပေါ့နော်ဟုတ်တဲ့သတင်းတပုတ်ကတော့ဗာလဲဆိုတော့ခစ်တိမီဒီယာတင်ထားတဲ့သတင်းတပုတ်ပေါ့နော်စာလင်ကြီးမြို့နယ်တွင်ကစစ်တပ်ကစစ်ကြောင်းထိုးဝင်ရောက်လာတာပြည်သူ့ပစ္စည်းများခိုးယူလူရဲနေပါတယ်တဲ့ကြေးရွာ6ရွာကျော်မှာပြည်သူများထွက်ပြေးတိမ်းရှောင်နေရတယ်ဟုတ်ကဲ့အဲ့ဒါတော့တကယ်ပေါ့နော်အာစိတ်မကောင်းစရာပေါ့နော်စစ်ကြောင်းထိုးလာတဲ့အခါမှာကြေးရွာ6ရွာလူတွေထွက်ပြေးရတယ်ဗျာအိမ်ဒီပစ္စည်းတွေအကုန်ထားခဲ့ရတယ်အဲ့ထားခဲ့တဲ့ပစ္စည်းတွေလည်းအခုကခံသေးတယ်ပေါ့နော်အဲ့တော့တစ်သက်လုံးရှာသမျှပစ္စည်းကအကုန်လုံးသွားရောဗျာဒီမှာဆိုကြည့်ပါအောင်သူတို့ပြေးတဲ့ပုံစံနေနွားလေးနဲ့ပြေးရတယ်နော်နွားလေးတွေပုံမှာကဲဒီအတုံးဆောင်ပစ္စည်းတော့မသေးတိုင်ဘူးနော်စားစရာမှာစီဘုံတို့ဆန်တို့ပေါ့နော်ဆန်အိတ်တွေပဲတည်ပြီးတော့ပြေးရတာပေါ့နော်ကျန်တာတွေကအရင်မကြည့်တော့အဲ့လိုမျိုးပုံစံပါဖြစ်နေတယ်ပေါ့နော်ကျန်ခဲ့တဲ့ပစ္စည်းကလည်းမရဖို့တေးချာနေပေါ့နော်ဒီမှာခစ်တက်မှာကြုံညာထားပြီးသားပေါ့နော်ကျန်ခဲ့တဲ့ပစ္စည်းတွေလည်းသူတို့ခိုးယူလို့ရခံရတာပေါ့နော်โอเคနောက်ဒါတော့နောက်တစ်ပုံပေါ့နော်ဒီမှာသူစိုက်ကြီးနဲ့ပြေးနေကြတာနဲတာမဟုတ်ဘူးနော်တန်းစီနေတာပဲဒီမှာဆိုလဲကြည့်အောင်ရရစပိန်နေရောဆိုင်ကယ်တွေရောဒီမှာဆိုင်အိတ်တွေလားမသိဘူးတင်ပြီးမှပြေးနေကြတာเนาะအဲ့တော့ဒါပြည်သူတွေရဲ့ဒုက္ခတွေနှိမ့်စင်ကြုံတွေ့နေဒုက္ခတွေဖြစ်ပါတယ်ဗောနော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းပုတ်သွားထပ်ပြီးတော့ကြည့်လိုက်အောင်เนาะအဲ့ဒါဘာလဲဆိုတော့ခေတ်တွေကတင်ထားတဲ့သတင်းဗောနော်ကြိုင်မရောထောင်နေနိုင်ငံရေးအကျဉ်းသားအင်းစိန်မီးသက်စီဒီအမ်ဝင်ထက်ကိုပြည့်ဖြိုးအောင်လေထိုးလေအောင်စင်သွားစီယာဝင်ကဆေးထိုးပြီးနောက်တည်ဆုံသွားတယ်ဆိုတဲ့သတင်းဗောနော်နိုင်ငံရေးအကျဉ်းသားတွေကအခုချိန်မှာလုံခြုံမှုမရှိဘူးဗောနော်နိုင်ငံရေးအကျဉ်းသားတွေဆိုလဲပို့ပြီးတော့ဖိနှိပ်ပြီးတော့ကျင်းအောင်လို့နှိမ့်ဆက်နေဆိုသတင်းတွေရဲ့လူငင်းချမ်းသာခွင့်တွေမှာဆိုလဲနိုင်ငံရေးအကျဉ်းသားတွေမပါတော့ရှားတယ်ပေါ့နော်သတင်းတွေကြားတဲ့အခါမှာနိုင်ငံရေးအကျဉ်းသားတွေအတွက်ပဲတကယ်ပေါ့နော်မြန်မြန်လွတ်ဖို့အရေးကြီးပါတယ်ပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းပုတ်သွားကြည့်လိုက်အောင်နော်အဲ့ဒါတော့ဗာလဲဆိုတော့စစ်ကောင်စီကအပြစ်ခက်ရစေးရေးလက်မှတ်ကိုနေ့စဉ်ချိုးဖောက်နေတယ်လို့ TNL ကပြောတယ်တဲ့စစ်ကောင်စီကအပြစ်ခက်ရစေးရေးလက်မှတ်ကိုနေ့စဉ်အကြီးကြီးပေါ်ပေါ်တင်တင်ချိုးဖောက်နေတယ်လို့တအောင်တက်မှာတော့ TNL ကထုတ်ပြန်ပြောဆိုထားချက်ရသိရပါတယ်။ဇန်နဝါရီ17ရက်နေ့မှာအပြစ်ခက်ရစေးရေးလက်မှတ်ရေးထိုးခဲ့တဲ့စစ်ကောင်စီဟာတဲ့ဇန်နဝါရီ15ရက်နေ့အထိ TNL ရှိရကြောင်းမဲမိုးကိုလာရှုမျိုးတို့ကိုနေ့စဉ်လက်နက်ကြီးတွေပစ်ခတ်နေတယ်ဆိုပါတယ်ပေါ့နော်။အဲ့တော့သူတို့ကြာရှုံခဲ့တဲ့မြို့တွေဆိုရင်တော့သူတို့ကတော့မလုပ်လဲဆိုတော့ဘသူပဲမှန်ဘာပဲဖြစ်အကုန်လုံးရှော့ပြစ်နေတယ်လေရင်နဲ့ဘုံကျဲလိုက်ပေါ့နော်အဲ့လိုမျိုးတွေလုပ်နေတဲ့ခါမှာမစားရတဲ့အမေအသေးနဲ့ပတ်စုလို့ပေါ့နော်တကယ်ပဲရုပ်မှာကောက်ချစ်နေတာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီခြေတွေဒီမြန်မြန်လေးပြီးဆုံးသွားဖို့လိုအပ်ပါတယ်ပေါ့နော်โอเคဒါတော့ဒီနေ့ညနေမှာထွက်လာတဲ့သတင်းတူတွေဖြစ်ပါတယ်ပေါ့နော်နောက်ဆုံးသတင်းတစ်ပုတ်ကတော့ပေါ့နော်ကိုကျော်မျိုးမင်းရဲ့ဒီသတင်းသူ AA စီဦးစီးချုပ်ထွန်းမြတ်နိုင်ကပေါ့နော်ဒီ Twitter မှာစာတင်ခဲ့တယ်ပေါ့နော်မသေးမနာချင်းစောစောစစ်စစ်အလံဖြူထောင်းထပ်ပြေးချင်တဲ့လမ်းဖွင့်ပေးပါဘာညာခွင့်တောင်းပေါ်တဲ့ခြံစည်းရိုးသုံးထပ်လုံးပေါက်ကရုတ်ချင်းထဲမှာခေါင်းပေါ်ပြောင်းတဲ့ထားပြီးမှလမ်းဖွင့်ပေးပါတော့မလုံနဲ့အဲ့ဒါကိုအရှင်ဖမ်းမိတာလို့သတ်မှတ်တယ်တဲ့အဲ့ဒီစာကိုသူတို့ဒီစားစားဘက်ကနေလဲပေါ့နော်တော်တော်လေးကိုပေါက်ကွင်းနေတာတွေ့ရတယ်ပေါ့နော်အဲအခုဆိုရင်ဒီရေးစာနဲ့ပတ်သက်ပြီးတော့ကျော်မင်းမင်းကဘလို့လောင်ထားလဲဆိုတော့ကျွန်တော်တို့တစ်ချက်သွားကြည့်လိုက်အောင်နော် Forest Games ကလည်း Run Forest Run ဆိုတဲ့စကားလုံးကိုသူကတင်ပြီးတော့ Twitter မှာတင်ပြီးတော့ဘယ်လိုထွက်မြေနိုင်ရသူမြန်မာကလောင်ထားတယ်ပေါ့ဗျာ။ဘာလို့လောင်ထားမှမသိဘူး။အဲ့စာတင်လိုက်တော့အကုန်လုံးကဒိုလိုနဲ့ပြောနေကြတာပေါ့ဗျာ။ဒိုလိုပြောတဲ့အချိန်မှာပဲ
အဲ့ပြုံးပြနိုင်နေပြီးတော့သူ့ရဲ့ Facebook အောက်ကနေသူ့ရဲ့ Twitter အောက်ကနေထပ်ပြီးတော့ရေးထားတယ်သူဗာရေးထားလဲဆိုတော့မသေးမနာခြင်းအဟမ်းရဲ့ Forest Game ဇာကားလေးက Grand Forest Run ဆိုတဲ့စကားလုံးကိုသူကတင်ပြီးတော့ Twitter မှာတင်ပြီးတော့ဘယ်လိုထုတ်ပြနိုင်ရထုတ်ပြနိုင်ရသူလှောင်ထားတယ်ပေါ့ဗျာဘာလို့လှောင်ထားမှမသိဘူးအဲ့စာတင်လိုက်တော့အကောင်လုံးကဒိုလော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 နဲ့ပြောနေကြတာပေါ့ဗျာဒိုလောဒိုလောပြောနေချိန်မှာပဲအဲ့ထုတ်ပြနိုင်နေပြီးတော့သူ့ရဲ့ Facebook အောက်ကနေသူ့ရဲ့ Twitter အောက်ကနေထပ်ပြီးတော့ရေးထားတယ်သူဗာရေးထားလဲဆိုတော့မသေးမနာခြင်းစောစောစီးအလံပြူတောင်းတဲ့ထွက်ပြေးခြင်းလမ်းဖွင့်ပေးပါဘာညာခွန်တောင်းပေါ်တဲ့ခြံစည်းရိုးသုံးတက်လုံးပေါက်ဂရုချင်းအဲဂရုချင်းထဲမှာခေါင်းပေါ်ပြောင်းတဲ့ထားပြောင်းတဲ့ထားပြီးမှလမ်းဖွင့်ပေးပါတော့မလုပ်နေတဲ့အဲ့ဒါကိုအရှင်ဖမ်းမိတယ်လို့သတ်မှတ်တယ်ဆိုပြီးတော့သူကဒီထွန်းမြနိုင်ကသူကရေးထားတယ်သူရေးလာတော့ရှင်းပါတယ်ပြန်ပြီးဖတ်ပြမယ်သူကအဲ့မှာအဲထွန်းမြနိုင်ပြန်ပြီးသူ reply ပြန်ပေးတဲ့သဘောလိုတော့ reply ကိုသူ Twitter နဲ့ပြီးတော့သူ post ပြန်ပြီးတော့လောမချင်းနေဘူး Grand Forest Run ကဘာလဲဆိုတော့မိကုန်းကို why me နေကြတဲ့အချိန်မျိုးပြီးတော့ Grand Forest Run ဆိုတာကအဲ့လိုလူကိုကောက်နေကြတာပေါ့ဗျာပေါ်လို့ရရင်စစ်တပ်ကပြေးတယ်ဆိုတာပုံစံမျိုးကိုကောက်ကြတာပေါ့ကောက်ကြတဲ့အခါမှာထွန်းမြနိုင်ကသူကကောက်ပြီးတော့သူ့ရဲ့ဘောမှာတင်ထားတာပြန်တင်တာပေါ့နော်ဘလို့တင်လဲဆိုတော့ကိုရက Twitter မှာတင်ထားတာမသေးမနာခြင်းစောစောစီးစီးအလန့်ပြူထောင်းထွက်ပြေးခြင်းနဲ့လမ်းဖွင့်ပေးပါဘာညာခွန်တောင်းပေါ်ခြံစည်းရိုးသုံးတက်လုံးပေါက်ဂရုတ်ချင်းထဲမှာခေါင်းပေါ်ပြောင်းတဲ့ထားပြီးမှလမ်းဖွင့်ပေးပါတော့မလုပ်နဲ့အဲ့ဒါကိုအရှင်ဖမ်းမိတယ်လို့သတ်မှတ်တယ်ဆိုပြီးတော့ तू ကထွက်မြနိုင်အဲ့လိုတင်ထားတယ်ပြောချင်တာအဲ့တော့အဲ့လိုတင်ထားတဲ့ခါကျတော့အဲ့လိုတင်ထားတဲ့ခါကျတော့ဟိုအားလို့ကဘာဖြစ်ကုန်လဲဆိုတော့ကိုချုပ်ထွက်မြနိုင်ပေါ့ဗျာအဲ့ထွက်မြနိုင်ကတော့စစ်သားတွေကိုမသေးခြင်းမနာခြင်းတော့အလန့်ပြူထောင်းပြီးထွက်လာဖို့ဆိုပြီးတော့ပြောတယ်ဆိုပြီးတော့တခါတည်းဟိုထွန်းမြနိုင်ဘိုးချုပ်ထွန်းမြနိုင်ဆိုရဲ့ပြောတဲ့စကားကိုကိုးကားပြီးတော့ဒါတက်ကိုဝိုင်းပြီးတော့ဖဲ့တော့တာပေါ့ဖဲ့ကြတော့တာပေါ့ဆိုတော့စစ်တပ်စစ်သားတွေမသေးခြင်းအလံပြူထောင်ပြီးထွက်တန်ပြူထောင်ဖို့တဲ့ထွက်ပြေးခြင်းလမ်းဖွင့်ပေးဖို့ခွန့်တောင်းဆိုပြီးတော့ဒါဝိုင်းရေးကြတယ်ပေါ့ရေးတော့ဒီရေးတဲ့စကားကတော့ဒါတက်မတော်သားတွေပြောတာတော့မချစ်တင်ခဲ့ဖြစ်เสียဖြစ်မယ်တက်မတော်ရဲ့တက်မတော်သားတွေပေါ့နော်တက်မတော်ထိပိုင်းကောင်းဆောင်တွေကိုကျွန်တော်ပြောတော့တက်မတော်သားတွေကတော့မချစ်တင်ခဲ့ဖြစ်လိမ့်မယ်စိတ်ထဲမှာတော့တောက်တခေါက်ဝင်လည်းဖြစ်ရင်ဖြစ်မယ်အဲစိတ်ထဲမှာဒေါသထွက်လာတယ်ရှိရှိမယ်မခံချင်စိတ်တွေဖြစ်လာတယ်ဖြစ်မယ်လောလောဆယ်အချိန်ကတော့ပလောဝါတော့ဒါလောလောဆယ်တက်ကနာဆကသူတို့အနေနဲ့သူတို့ထိန်းထားနိုင်တယ်မထိန်းထားနိုင်ဘူးဆိုတော့မထုတ်ပြန်သေးတဲ့အတွက်ကျွန်တော်လည်းဘာမှမပြောတတ်ဘူးဆိုတော့လောလောဆယ်ဒီသာထုံးမြနိုင်ရတော့အဲ့ကြားထဲမှာအဲ့ချိန်မှာအချိန်ကြိုက်ဆိုလို့ဒါကိုတင်လိုက်တယ်ဆိုတော့ပလောဝါရတယ်လို့ကြီးညာပြီးတဲ့ AA ရဲ့ကြီးညာချက်အပြီးမှာ AA ရဲ့ထုတ်ပြန်ချက်အပြီးမှာထုံးမြနိုင်ကဒီကိစ္စလုံးမကြည့်နိုင်ဘူးနော်ဆိုတော့ပြောချင်တာကတော့ပလောဝါလိုနေရာမျိုးမှာတေဝါတဲ့အညာပြသူတို့နိုင်သူတို့နိုင်ရတယ်ပေါ့ဗျာသူတို့စစ်တပ်ကိုကျတော့မတော်နိုင်တယ်တပ်စားတယ်မတို့ဒီလိုပြောတယ်စကားလုံးနေရဆိုတော့ဒါသူတို့ရပြီဆိုတော့ထင်းနိုင်တို့ကဒါအလန်သူတို့ကိုယ်တိုင်ကျွေးကြော်လိုက်တဲ့သဘောသူတို့ကိုယ်တိုင်ဟောပလိုက်တဲ့သဘောပေါ့ဗျာဆိုတော့ကျွန်တော်တို့ဒီပလောက်ဝကိစ္စကကျွန်တော်ကြားရတဲ့ information အချို့ပြောပြပါမယ်ဘလို့ဟောပလဲဆိုတော့ဒီစခန်းနေပေါ့နော်ဒီတော့ခဏကြားဖို့လေနှုံဘူးလို့ထရိုင်းလို့ကြားဖို့လေအဲ့နေရာတွေကဒါပလောက်ဝရဲ့နေမြေထဲမှာပါတဲ့အရင်တိမ့်တာပေါ့အတကုံဝင်စီးတဲ့ခါမှာအေးဘက်ကတက်လာတဲ့လူတွေတော်တော်များများတနတ်တချို့တွေတနတ်မပါဘူးအေးနော်အော်ဒီတလူကြီးမှာတချို့တွေတနတ်မပါဘူးတနတ်မပါဘူးမပါဘူးတနတ်မပါဘဲနဲ့ရှေ့ကနေအိုးတဲ့အဲ့လူတွေကဘာလဲပြောချင်တာခဏလေးဘလို့စိတ်နဲ့တက်လာလဲဆိုတော့မသိဘူးပေါ့နော်အပေါ်ကပြက်ကြတဲ့လူတွေကပြက်တာပြင်းနဲ့တေးတာခင်ဗျာတော်တော်လည်းတည်အပေါ်ကပြက်တာတကုံပြက်တာတော်တော်လည်းတည်တေးတော့တေးတဲ့လူတွေကတေးတဲ့လူတွေထဲမှာတနတ်ပါတဲ့လူတွေပါသွားတယ်အဲ့တနတ်ပါတဲ့ကောင်အဲ့တနတ်ကောင်နောက်တစ်ယောက်ကထပ်ပြီးတော့တနတ်အေးဆိုတက်တာအိုးလူကြီးနေပေါ့ဗျာကျွန်တော်ကဘာကတေးအလောင်းတွေတို့ကိုလို့ညှုတ်ကြတယ်ပေါ့ဆိုတော့ကျွန်တော်တင်းတင်းလေးပဲပြောလို့ရဥပမာဆိုကြပါစို့ချင်းရွာလေးတွေရှိတယ်အဲ့ပလောဝါကိုတိမ့်တိုက်မယ်ဆိုတော့တိမ့်မလို့ကြိုးစားတဲ့အချိန်မှာချင်းရွာလေးတွေရှိတယ်အဲ့ရွာလေးတွေလိန်လာမယ့်နေမှာအဲ့ကောင်တွေအောင်ချောင်းသွားပြီအဲ့တော့ကြံတဲ့လူကရွာသားတွေပဲကြံနေတော့အဲ့တော့အလိန်ခံရတာတက်လာအလိန်ခံပြီးပြစ်လိုက်ပလောဝါရေးပါမှုကဘလောက်တွေရေးပါလဲလို့မေးရင်ပလောဝါကလရန်မြောင်းစီမံကိန်းအိန္ဒိယရဲ့ကလရန်မြောင်းစီမံကိန်းရဲ့အဓိက base ပြန်စမယ်ဒီကနေ့ဘောနော်တပုံလေးကပို့ပြီးလူလဲကြတယ်ပို့ပြီးတော့ပန်းနဲ့လာလို့ဖြစ်တယ်ပြောရအောင်ပို့တော့လူလဲကြိုက်ပို့ပန်းနဲ့လာလို့ပို့ပြီးတော့ဟိုအကင်းပါလို့ဖြစ်ဒါကြောင့်လဲအင်ပန်လာပြောခဲ့တာဗောကျွန်တော်တက်တယ်တန်းပညာဗမာကျောင်းမှာတက်တာကျွန်တော်၄နှစ်တက်ခဲ့တယ်ဗောဒါပေမဲ့ကျွန်တော်ဗမာရင်းနဲ့ရေဆိုင်တဲ့ကောင်ကနှစ်တန်းပညာနှစ်တန်းမထုတ်တော့လို့ဆိုပြီးတကယ်တော့ပြောချင်တာဖြစ်မယ်။နောက်ကရင်နေဘက်ကပြောတယ်မင်းတို့ဗမာပြည်လေဆိုတော့ကွန်တပူပဲရှိပါလေကွာဆိုမျိုးပြောသလိုဖြစ်ကုန်တာတော့သိကြရတဲ့ထင်တာပဲ။ကျွန်တော်တော့အဲ့လိုတွေးမိတယ်။တတော်တော်စဉ်းစားရကောင်းတဲ့ကိစ္စပါ။အဲနောက်ထပ်တစ်ချက်ကဒီပလောဝအရေးပါမှု။ပလောဝအရေးပါမှုကဘယ်လောက်ကြီးအရေးပါလဲလို့မေးရင်ပလောဝကကလရန်မြောင်းစီမံကိန်းအိန္ဒိယရဲ့ကလရန်မြောင်းစီမံကိန်းရဲ့အဓိက base ကလရန်မြောင်းစီမံကိန်းက develop ဖြစ်လာမှာဆိုပလောဝကတကယ်
ဘလောက်ဝရေးကြောင်းတွေ့ပြတာပါနော်အဲ့စီမံကိန်းကိုဒီရခိုင်တော့ချင်းတယ်ဒီကသူပါသွားဆိုပြီးတော့ရှင်းတာနေတယ်ချင်းတိုင်းသားအစ်စ်ဦးစိုးထက်ကအဲ့ project ကိုသူကန်ကိုင်ပြီးတော့ကိုင်ပြီးတခြားလုပ်ခဲ့တာဒါပေမဲ့ဦးစိုးထက်ကအခုရ AA တွေရဲ့တတ်မဲ့ဖြတ်မဲ့လို့ပြတ်မှတ်ထားခဲ့တယ်ထိဆုံးပါတယ်ဆိုတဲ့သူတော်ဟုတ်ဒါပုံဆောင်တွေကပေါ့ချင်းတိုင်းသားအစ်စ်ပုံနေရတဲ့ဘောသဘောဖြစ်တယ်တတ်မဲ့ဖြတ်မဲ့လို့ဖြစ်ပါလို့နော် AA တွေကဒီပလက်ဝါကိုရအောင်ချင်ပါဒါလို့ဆိုဒီ project ကအိန္ဒိယရဲ့ project ဖြစ်နေတယ်အိန္ဒိယ project ဖြစ်တဲ့အတွက်အိန္ဒိယ project ဒီကလန်ဒံပြောင်းစီမံခန့်နေပလောဝါကိုလာမယ်ပလောဝါနေတစ်ဆင့်ချင်းပြည်နယ်မှာရှိတဲ့ product ထုတ်ကုန်တွေဒီဘက်ကစကိုင်းလိုဘာလိုဘက်ကအချမ်းအလာမယ် product တွေတော်တော်ချို product တွေပေါ့ဗျာအဲ့ product တွေကဒီမြေကြောင်းဘဝနေတက်မယ်ပြီးရင်အပေါ်ကိုတက်သွားမယ်အောက်ကိုဆင်းမယ်ပြီးရင်ပင်လယ်ကြောင်းထွက်ပြီးတော့စစ်တွေစိတ်ကလာကတ်မယ်စစ်တွေကနေပြန်ထွက်မယ်အဲ့လိုနဲ့သူကအိန္ဒိယရဲ့ဟိုဘက်ကပြည်နယ်ခုနှစ်ခုရဲ့မြန်မာပြည်ရဲ့ကုန်ပစ္စည်းတွေကိုဒီမြေကြောင်းနဲ့ဆွဲချသွားပြီးတော့ပလောဝါမှာလာ base တယ်မယ်ပြီးပလောဝါနေထပ်ပြီးတော့ထပ်ပြီးတော့ခွဲထုတ်ပြီးတော့ထပ်ပြန်မယ်ပြီးရင်စစ်တွေကနေဒုံးသူပြီးအိန္ဒိယဘက်ပြန်မယ်ဟိုဘက်ဆက်အိန္ဒိယဟိုဘက်ဒီလေပတ်မှာပေါ့ဗျာလို့ရေးကြည့်နေရရသွားနော်အဲ့လိုဟိုကပြင်းနေလားဒီစီတို့အပေါ်ကိုဆွဲတင်မယ်ဒါအိန္ဒိယရဲ့ဂျီမန်းချက်ပေါ့နော်အဲ့တော့အိန္ဒိယရဲ့ဂျီမန်းချက်ကြီးကိုမအောင်မြင်စေချင်တဲ့သူတွေရှိတယ်ဘယ်သူတွေကမအောင်မြင်စေချင်ဘူးလဲဆိုတာခင်ဗျားတို့စဉ်းစားကြည့်ခင်ဗျားစဉ်းစားကြည့်အဲ့တော့ပလောဝါကိုမရရအောင်ကိုအေရတိုက်မှာသူ့ရဲ့ရခိုင်ပြည်နယ်ပိုင်းနဲ့နေလားဆိုတော့မဟုတ်ဘူးချင်းပြည်နယ်ထဲမှာပါတဲ့ချင်းတိုင်းသားတွေပဲနေတဲ့ပြည်နယ်အဲ့ဒါကိုမရရအောင်ကိုအေရအသင်ခံလိုက်တာလူပေါင်းထောင်ချီအသင်ခံပြီးတိုက်တာတိုက်ပြီးတော့သူကရအောင်ရအောင်ယူတော့အခုရပြီပေါ့ဗျာရပြီဆိုရင်အေအုပ်ချုပ်ရေးရန်တွေတိဆောက်လို့တိဆောက်ရဲသလားမရဲသလားစောင့်ကြည့်ရမှာပေါ့နော်တိဆောက်မလားမတိဆောက်ဘူးလားစောင့်ကြည့်ရမယ်ဟိုဘယ်လိုပုံစံနဲ့အေအေဆက်ပြီးတာကို handle လုပ်မှာလဲပြီးတော့သူ့ကိုနောက်ွယ်ရခိုင်းတဲ့သူတွေ ਨੇ ဒီဘက်ကသူနောက်ွယ်ရခိုင်းတဲ့အရှင်ကြီးတွေပေါ့နော်သူတို့ရဲ့အရှင်ကြီးတွေ ਨੇ သူတို့ဘယ်လိုညှိနှိုင်းပြီးတော့ဒီဘက်ကနတ်ဆက်ကနဲ့ဘယ်လိုညှိကြမလဲဆိုတော့ကျွန်တော်လည်းစောင့်ကြည့်ဦးမယ်ဘာလို့မသိဘာလို့ထွက်လာအောင်မသိဒါစိတ်ဝင်စားဖို့ကောင်းတယ်အဲ့တော့ဒီပလောဝဗျူဟာဒီအရေးကြီးတယ်အရေးကြီးတဲ့နေရာကိုအိန္ဒိယအတွက်အထူးအရေးကြီးတဲ့နေရာကြီးကိုအေအေကရအောင်သိမ့်ပိုက်ပြီးတော့လှုပ်တာလှုပ်ရှားတာခဲောက်ကြားလိုက်ဦးမယ်ဒေါ်ဆန်းကြီးဆွဲတဲ့ထက်ကအဲ့ပလောဝါနေပြီးတော့မြေကြောင်းကလပ်ပြောင်းစီမံကိန်းအတွက်တယ်လာတဲ့ကုန်ပစ္စည်းတွေတယ်ဆင်းလာပြီးတော့စမ်းသက်ဆင်းလာတဲ့တမောအေကပြစ်ပြီးတော့ပြစ်တယ်ပြစ်ခတ်ပြီးတော့ဖမ်းဆီးတယ်ဓမြတိုက်သွားတယ်ဖမ်းဓမြတိုက်ပြန်ပြီးဆွဲသွားတယ်ဖြစ်စဉ်ဖြစ်ခဲ့ဘူးအိန္ဒိယသားတွေမနေ့ပြန်ညှိပြီးတော့မှပြန်လှုပ်ပစ်လိုက်တာမတက်ဘူးပေါ့နော်ပြန်လှုပ်ပစ်လိုက်တာအဲ့ဖြစ်စဉ်တွေခဲောက်ကြားခဲ့ဘူးလေဒေါ်ဆန်းကြီးဆွဲတဲ့ထက်မှဖြစ်ခဲ့ဘူးလေဆိုတော့ပလောဝါဒီတော်တော်လေးကိုချေးပြင်းတဲ့အတွက်လည်းရေးပါတယ်အိန္ဒိယအတွက်လည်းရေးပါတယ်မြန်မာပြည်ရဲ့ဒီစကိုင်းဘက်ကလူတွေတော့လည်းရေးပါတယ်ရခိုင်ပြည်နယ်အတွက်လည်းတော့ရေးပါတယ်အိန္ဒိယအဲ့တော့ကြောက်ဖြူလူပဲအလားတူရေးပါတယ်ရခိုင်ပြည်နယ်မှာကြောက်ဖြူထူးဆူးဝိုင်းဆုံးစီမံကိန်းပေါ်ကပေါ်ပေါက်မယ်လို့ပြင်ဆင်နေချိန်မှာစစ်တွေစီမံကိန်းကအရင်ပြီးသွားတယ်ဒီဘက်ကဆိုတော့ဒါတွေကဆက်ဆံနေတယ်ဗျနော် geopolitics တွေပေါ့ geopolitics တွေပေါ့အဲ့တော့ခင်ဗျားတို့ပြည်သူလူထုအနေနဲ့တချို့ကိစ္စတွေကခင်ဗျားတို့ပြည်သူလူထုကိုလိန်ထားတယ်အာဆက်အာဏာရှင်ကြောင်ညှို့ရှာချုံရေးဘာဖြစ်ရေးညာဖြစ်ရေးဆိုတဲ့ဆလိုကန်ခေါင်းစဉ်ပြည့်ကြုံမှုတွေကခင်ဗျားတို့ပြည်သူလူထုလက်ခုပ်တီးချင်အောင်ပြည့်ကြုံတဲ့အဆင့်တွေပဲရှိတယ်တကယ်သူတို့လုပ်ချင်တာအဲ့ဒါမဟုတ်ဘူးဆိုတော့ခင်ဗျားတို့သဘောပေါက်ဖို့တင့်တယ်လို့ပဲကျွန်တော်ပြောချင်တယ်မပေါက်လည်းမတတ်နိုင်ဘူးခင်ဗျားတို့တိုင်းခင်ဗျားတို့ကံတယ်ခင်ဗျားတို့ရွေးချယ်တဲ့အတိုင်းခင်ဗျားတို့ရအောင်ဟုတ်ပြီဒါတော့ခုဂျိုမျိုးမျိုးပြောသွားတဲ့ဟာပေါ့နော်အဲ့တော့ဒီပလောဝမြို့နယ်ဘလောက်ရေးကြီးကြောင်းရယ်သူတို့ပါသွားတဲ့ပုံမှာရယ်ဒီစီဦးစီချုပ်ထွန်းမြင့်နိုင်ပြောတဲ့ဟာပေါ့နော်စိန်ခေါ်တဲ့စကားပေါ့အဲ့လိုပြောမလားသူတို့ဘက်ကတော့စိန်ခေါ်တဲ့စကားလို့သူတို့ကပြောတုံးတုံးတော့ဟုတ်တော်တော်လေးပေါက်ကွင်းနေတာတွေ့ရပါတယ်ပေါ့နော်ဟုတ်ပြီဒီနေ့ကတော့သတင်းတွေကဒီလောက်ပဲပေါ့နော်အားအားစားသတင်းတွေရှိတယ်ပေါ့နော်အဲ့တော့အားလုံးလည်းကျေနပ်လိုက်မယ်လို့ထင်ပါတယ်ပေါ့နော်ကျွန်တော်နောက်ဗီဒီယိုကြောင့်ပါပဲကျွန်တော်တို့ပြန်တွေ့ကြပါမယ်နော်